ထပ်ဖို့ရည်ရထားတဲ့ချစ်သူလေးကိုချပြရင်ပြည်ဝတင်ဓာတ်ပုံနေနဲ့ပြည်သက်တွေကိုဆာပရိုက်လုပ်လိုက်တဲ့တရုတ်ဆောင်နန်းဆန္နာလာထုံမင်္ဂလာပါပြည်သက်ကြီးနန်းနန်းလိုပြည်သက်တွေကချစ်စနိုးနဲ့ခေါ်စားတယ်တရုတ်ဆောင်နန်းဆန္နာလာထုံကတော့ဇလန်တွဲရီနဲ့နာမည်ကြီးတဲ့မင်းသမီးတစ်လက်ပဲဖြစ်ပါတယ်အရန်ကိုချစ်စရာကောင်းပြီးအနေထိုင်အေးစင်းလို့နဲ့နန်းဆန္နာလာထုံဟာဒီကနေ့မှာ
ခဲ့ပြီးမကြာခင်ကာလအတွင်းမှာလက်ထပ်တော်မှာဖြစ်တယ်လို့သိရပါတယ်။နန်းဆန္ဒလာထွန်းကသူမရဲ့ချစ်သူနဲ့ပြင်သစ်နိုင်ငံမှာရိုက်ကူးထားတဲ့ pre-wedding ဓာတ်ပုံတွေကိုချပြလာကYes, I do. ဆိုပြီးသူမရဲ့ Facebook စာမျက်နှာကနေအသိပေးလာခဲ့တာပဲဖြစ်ပါတယ်။မင်းသမီးကျော်လေးနဲ့ဆန္နာလာထွန်းကတော့ယခုနှစ်သတင်းကျွန်းမှာအစွန်ထုတ်သွားခဲ့ပြီပဲဖြစ်ပါတယ်။ယခုနှစ်သတင်းကျွန်းကာလကတော့နမကြီးတရုတ်ဆောင်မင်းသမီးတွေတတော်များများမင်္ဂလာဆောင်ကြမယ်နှစ်လို့ပြောရမှာပဲဖြစ်ပါတယ်။MRTV4 မင်းသမီးတလက်ဖြစ်တဲ့နန်းဆန္နာလာထွန်းအပြင်တရုတ်ဆောင်မမုံရွှေကြီးတရုတ်ဆောင်မိုးဟေကိုအဆိုတော်နီနီခင်စွန်နဲ့တခြားသောဉာဏ်ပညာရှင်တွေကလည်းဒီနေ့သတင်းကျော်မှာအပြိုင်ဆိုင်မင်္ဂလာဆောင်ဖို့အတွက်စီစဉ်နေကြပြီလည်းဖြစ်ပါတယ်။နန်းဆန္နာလာထွန်းကိုချစ်ကြတဲ့ပရိသတ်တွေအတွက်နန်းနန်းတို့ရဲ့ချစ်စရာ pre-wedding ဓာတ်ပုံလေးတွေကိုအခုလိုဖော်ပြတင်ဆက်ပေးလိုက်ရပါတယ်ရှင်။